နှစ်တရတဲ့တင်တဲ့မှာမအနေနဲ့ဆိုလို့ရှိရင်ဝမ်းလဲဝမ်းသာတဲ့ပီတိလည်းဖြစ်တယ်ဒါဖြစ်လို့လဲဆိုတော့ကိုမသိသေးတာဟာလည်းသိတယ်ကိုသားသမီးတို့လည်းကိုပြန်ပြီးပြောပြလို့ရတယ်ပြန်ပြီးသွန်သင်ဆုံးမလို့ရတယ်ဘေးကိုလည်းပြန်ပြီးမျှဝေလို့ရတယ်အမအရင်ဝမ်းသာပါတယ်အရင်ပီတိဖြစ်ပါတယ်ဘယ်လိုခံစားရလဲဆိုတော့ကိုလည်းဘယ်လိုပုံမလဲဒါဒီမျိုးအတွေ့အကြုံမျိုးတွေရသွားတာပေါ့နော်ပြီးတော့ကိုလည်းမတက်ဘူးတဲ့တင်တဲ့နေတာတက်ရတယ်မသိရသေးတယ်လည်းသိရတယ်ပြီးလို့ရှိရင်ကိုမှလည်းသားသမီးတွေရှိတယ်ကိုတက်ကိုကပြန်ပြီးတော့ပြန်ပြီးပြောပြပေးရမှာပေါ့နော်ကိုလူပတ်ဝင်ကျင်မှာခုလင်မန်းဆိုင်ရာနဲ့ပတ်သက်လို့အခက်အခဲတွေကြုံတွေ့ရမှာဆိုလို့ရှိရင်ကိုကကိုဒီတင်တဲ့တက်ခဲ့တဲ့အတွက်ပေါ့နော်ဒီပညာတိုးပွားတဲ့အတွက်ကိုပြန်ပြီးတော့မျှဝေမှာဆိုတဲ့ဥစ္စာပဲကြားပါတယ်ပေါ့ညနေပိုင်းမှာဆိုလဲဒီလိုပေါ့ဟိုနဲ့တရေသားနဲ့တရေသားစေးတို့ဟိုဘယ်လိုပေါ့မလဲယောက်ျားလေးနဲ့မိန်းကလေးနဲ့ထိတွေ့သွားလို့ရှိရင်ဟိုဘာဖြစ်တတ်တယ်ဆိုတဲ့အကြောင်းပေါ့အဲ့လိုမျိုးလေးတွေအကြောင်းလေးတွေသင်ရတယ်နောက်ပြီးကိုဝင်နေဖြတ်ချတာတွေမကောင်းဆိုတဲ့အကြောင်းလေးကိုဝင်ရှိလိုက်ဘယ်လိုလုပ်ရမလဲဆိုတာတိုင်ပင်ဆွေးနွေးမိကြတယ်သိရပါတယ်ကိုကမိန်းဘအနေနဲ့ရံမဖြစ်အောင်ကလေးတွေစိတ်မထိခတ်အောင်တယောက်နဲ့တယောက်နားလည်မှုတွေပေးကြရမယ်ကလေးတွေလည်းပညာရေးဖွံ့ဖြိုးအောင်ကိုအားပေးစကားတွေပြောရမယ်ဒီဘက်ရဲ့အတွက်ကရေးကြည့်တယ်ဆိုကိုသားသမီးကိုဘယ်လိုထင်းချောင်းပြရမလဲအာထင်းချောင်းမှားခဲ့လို့ရှိရင်ကလေးတွေရဲ့ဘယ်လိုစိုးကြိုးခံစားရမလဲဆိုတော့အဓိကတော့မိဘတွေပါပေါ့နော်ကိုတကယ်လို့ကိုအဲသားသမီးတွေဖြစ်ခဲ့မယ်ပေါ့သားသမီးတွေဖြစ်ခဲ့တဲ့အတွက်သားသမီးတွေဖြစ်ခဲ့လို့ရှိလို့ရှင်လည်းအမတို့အေးအေးဆေးဆေးနဲ့တိုင်တိုင်မင်းမင်းဆွေးနွေးလို့ရတယ်အမရဲ့တိထားတလောင်းနဲ့ပြန်ပြီးတော့မှပြောပြလို့ရတယ်သွန်သင်လို့ရတယ်ဆုံးမလို့ရတယ်ဒီတင်တဲ့မှာကိုအနေနဲ့မသိသေးတော့အာဘယ်လိုပြောမလဲအတိဘဟုတုတ္တရဲ့နောက်တစ်ခုကကြာဒီတင်နှောင်းတက်ရောက်ခဲ့တော့ပေါ့နော်ကိုကိုတိုင်းကလည်းအဲဝင်းတာတယ်အဲဂုံလေးယူတယ်ဘဟုတုတ္တလေးရနောက်တစ်ခုကကြာတော့ကိုနေခဲ့တဲ့ပတ်ဝန်းကျင်အဲကိုရဲ့မိသားစုထဲမှာအရေးကြုံလာခဲ့လို့ရှိရင်ပြန်ပြောပြဖို့အာပြန်ဆိုပြဖို့ပေါ့နော်အဲ့အခွင့်အရေးလေးရသွားတဲ့အတွက်ကျေးဇူးတင်တယ်ကိုကဒီတင်နှောင်းမတက်ထားလို့ရှိရင်သိကျင်နိုင်မသိရတဲ့အတွက်ကိုအမားတွေနဲ့ဆုံးမမိတယ်အမားတွေနဲ့ပြောမိတယ်ပေါ့နော်အခုဒီတင်နှောင်းတက်တဲ့အတွက်ကိုတင်နှောင်းအတွက်တက်တဲ့အတွက်ကိုပို့ချတဲ့တင်နှောင်းရဲ့အကျိုးကျေးဇူးကြောင့်ပေါ့နော်အမားလေးဆက်မလုံးမိအောင်နေမယ်ဆိုတော့တိတ်တရားလေးရပါအရွယ်မြောက်ခင်မှာလူလူကျူးကျူးတွေဖြစ်သွားမှကြောက်လို့နောက်ပြီးကိုသားသမီးတွေကလုံးမဲ့ကင်မဲ့ဟိုပညာရေးလည်းမဆုံးသေးဘူးလေဆုံးသေးတော့ဟိုဘေးနားမှာကိုဘေးနားမှာအရွယ်မရောက်သေးဘဲနဲ့ယူထားတာဗိုက်ကြီးကြီးနဲ့ကွဲတာတို့ဘာလို့ရှိရလဲအားကြောင့်မို့သူတို့ကဒါမျိုးတွေဖြစ်မှကြောက်လို့ကိုကပြောပြဆိုပြထားတာရှိတယ်ဘလို့အကြောင်းအရာတွေသိကျင်လဲဆိုတော့ခုလိုမျိုးအမတို့လိမ်မိုင်းဆိုင်ရာတွေနဲ့လည်းတိပြီးဝိုင်းအွန်လိုင်းကိစ္စနဲ့လည်းတိပြီးဝိုင်းဆိုတော့ဒီတဲ့ပေါ့နော်ကောင်းတယ်ပေါ့နော်လူမှုကွန်ရက်နဲ့ပတ်သက်တဲ့ဟာလေးတို့မှသိကျင်ပါတယ်ဒီတင်နှံ့ဖျက်မြောက်ရေးအတွက်လှူရှင်တွေလည်းကျေးဇူးတင်တယ်လို့တော့ဒီတက်မကလည်းလှူနိုင်တတ်နိုင်ပါစေအဲသူတို့ခုလိုမျိုးအရှေ့ကနေဘူးဥဆောင်ပြီးတဲ့လောဘပြီးတဲ့ဟာပေါ့နော်ကျွန်တော်တို့အနေနဲ့အာဘယ်လိုပြောမလဲဝင်းလက်တာတယ်ဂုံလဲယူတယ်လို့ကျေးဇူးတင်ထိုက်သူအားလုံးလည်းကျေးဇူးတင်တယ်လို့လားအတင်ပေးတဲ့ဆရာဆရာမတွေကိုလည်းကျေးဇူးတင်ပါတယ်ခုလိုအလှရှင်တွေလည်းအားလုံးပဲကျေးဇူးတင်လားပြီးအတင်ပေးတဲ့ဆရာဆရာမတွေကိုအားလုံးကျေးဇူးတင်တယ်ဆရာမသိတာတွေကိုသိအောင်လို့မမြင်တာတွေမြင်အောင်လို့နော်အသိတွေအမြင်တွေကျော်အောင်လို့လားပြီးအတင်ပေးတဲ့ဆရာတွေဆရာမတွေအားလုံးအားလုံးအကုန်လုံးကိုကျေးဇူးတင်ပါတယ်အမဝမ်းသာပါတယ်ကျိုးစိုးပါတယ်